ကယားပြည်နယ်ဖရူဆိုမြို့နယ်မှာအာနာသိမီလာအနေငယ်ကြာပြီးခဲ့တဲ့နှစ်ဇွန်လဇန်နဝါရီကတည်းကတိုက်ပွဲတွေဆက်တိုက်ဖြစ်လာပါတယ်။အခုတော့ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းကစစ်ဘေးဒုက္ခသည်စခန်းလေးမှာဖရူဆိုမြို့ပေါ်ရက်ကွက်တွေနဲ့အနီးနားရွာတွေကနေထွက်ပြေးလာသူ 6,000 ကျော်လောက်ရှိနေပါပြီ။အခုနှစ်မတ်လတုန်းကလည်းကင်းဒီတက်မတော် KA နဲ့ပြည်သူ့ကာကွယ်ရေးတပ်တွေပေါင်းပြီးဖရူဆိုမြို့နယ်ရဲစခန်းမှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့ခါမရ428တပ်ရင်းကိုဝန်တိုက်တာကြောင့်လူပြတိုက်ပွဲတွေဇက်တိုက်ဖြစ်ခဲ့ပါတယ်။ဒီလိုတိုက်ခိုက်မှုတွေဖြစ်ပြီးတိုင်းစစ်တပ်ကမြို့ပေါ်ရက်ကွက်တွေနဲ့အနီးနားကျွော်တွေကိုလေကြောင်းကြီးကြောင်းနှစ်ဖက်ညက်ပြီးခြေမုံးလေးရှိတာကြောင့်ဖရူဆိုအနောက်ဘက်ခြမ်းကစစ်ချလုံခြုံတဲ့နေရာလေးတစ်ခုမှာလူ 6,000 လောက်စစ်ရှောင်နေကြတာပါ။အချိန်ကြာလာတာနဲ့အမျှပိုကက်ခဲလာပြီးစံစီစာပြက်လက်နေတာကြောင့်မနက်စာနေ့လယ်စာညစာဆိုတာမျိုးကိုမိထားပြီးထမင်းအနက်ရီလျှော့စားနေရတယ်လို့ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းကဒုက္ခသည်တွေဖြစ်တဲ့ဒေါ်အကြီးစေကပြောပါလေဒီဆက်ရခရိယံကျောင်းတွေမှာကုညီလောက်ကရင်တောင်းရန်စားတောက်နေရတယ်လို့လည်းဆိုပါတယ်သူပဲငတ်ပြတ်နေရတော့ဟိုလောကမရှိဘူးဆိုဒီမှာတခါကိုတော့တတောင်းစားဖြစ်သေးတယ်ရှိဆိုတာဟိုတောင်းလာတွေ့မစားရဘူးကနော်အေးတခါတော့စားဖြစ်ချင်ရဆိုကိုကြည့်ရှိမှာတတောင်းလာတပူပေးတယ်ဟိုရတပူတပူပေါ့နောက်ခါဆက်ဆိုငါထုတ်ဒေါ်ကြီးစေကခင်မောဆုံးသွားတဲ့မူဆုံးမတူဖြစ်ပြီးသူ့မှာ16နှစ်ရွယ်တမီးတယောက်ရှိပါလေအလူရှင်တွေစီကနေတလကိုစံတပုံးရပေမဲ့ဘောင်ငွေမှမရှိတဲ့ဒေါ်ကြီးစေတို့သားမီးအတွက်ကတော့မလုံလောက်ပါဘူးနေ့စဉ်ဝမ်းရည်အတွက်အဓိကလိုအပ်ချက်ဖြစ်တဲ့စံနဲ့စီတောင်အလုံလောက်မရတာကြောင့်ကတ်တလေသီလရှင်เจ้าမှာကုညီလောက်ကရင်မိကိုစားတော့နေရတာတလနီးပါးရှိပြီလို့ဒေါ်ကြီးစေကပြောပါလေဒီတလားတလားတွေးကျမနဲ့ကျမသမီးကဟိုပလဲစစ်စင်ကျမပဲသတ်စားလာခကြတော့ဟိုတပတ်စားလာပဲကြမ်းတပြည့်လဲဆိုဒီမှာတလားလို့ဆက်စားမယ်ဆိုလို့ရှိမရှိဘူးဘောနော်ဒါမီနီယောက်ဘိုက်ဝအောင်စားဖို့မဖြစ်နိုင်တာကြောင့်မိခင်ဖြစ်သူကနေလဲစားလျှော့စားပြီးတမီးငယ်ကိုသာဦးစားပေးပါလေသူကတော့နေလဲစားကိုမိထားတာကြပါပြီခရီးရင်ဘုရားကျောင်းကိုမိကူစားတော့ရတဲ့နေ့စဉ်စားစာမှာမိန်ကလေးတူဖွံ့ဖြိုးကြီးထားဖို့အတွက်လုံလောက်တဲ့အာဟာရဓာတ်ပြည့်ပြည့်ဝဝမရပါဘူးပြီးခဲ့တဲ့နှစ်နိုဝင်ဘာလကတော့သူသမီးလေးမှာအာဟာရပြတ်လက်တဲ့နောက်ဆက်တွဲရောဂါတွေဖြစ်လာပြီးဆေးရုံတက်ခဲ့ရတယ်လို့ဒေါ်ညီးစေကဆိုပါတယ်ဒီမှာကျွန်မအတွက်ကငွေရကြေးမလို့လောက်အောင်ရှိဘူးနော်ဗျာဒီတက်ခက်ခက်ဖြစ်တဲ့ဆိုတော့ဟိုအစားရနေနေချွတ်ချည်တယ်ဟိုအရင်နိုဝင်ဘာလတော့နိုဝင်ဘာလဟိုဒီဇင်ဘာလဒီဇင်ဘာတော့သူစေယုံမပတဲ့သူဖိလက်စံအဟယတာချုပ်လို့စေယုံမပြောအသက်16နှစ်အောင်ကလေးတူဖွံ့ဖြိုးကြီးထွားဖို့လိုအပ်တဲ့အသားဓာတ်ကိုမစားရရင်တောင်စံစီစားနဲ့အာဟာရပစ္စည်းမဟင်းဟွရလို့အစားအစာမျိုးလေးတော့ရကျင်တယ်လို့ဒေါ်ညီးစေကဆိုပါတယ်ဒီလိုအခြေအနေကိုသူတို့သားမိတယ်မဟုတ်ပဲဖရူဆိုအနောက်ဖက်ချမ်းကဘဝတူစပေးဒုက္ခတဲ့အလုံးခံစားနေရတာလို့ဒေါ်ကြီးစေကပြောပါတယ်ဖရူဆိုတမျိုးလုံးတိုက်ပွဲတွေပြင်းထန်ခဲ့တာကြောင့်မြို့ရှိဘက်ချမ်းမှာလည်းသူတို့လူစပေးဒုက္ခတွေရှိနေပါတယ်စပေးဒုက္ခတွေကိုကူညီပေးနေတဲ့စေနာဝန်ထမ်းတအူးကတော့ဒုက္ခတွေအတွက်တီးတန့်လူမဲ့သူမရှိခရိယံဘုရားကျောင်းတွေမှာလည်းရိတ်ခါမလုံလောက်တော့ဘူးဆိုရင်ရှစ်တပတ်လောက်မှစားနပ်ရိတ်ခါလုံးဝပြတ်သွားနိုင်တယ်လို့ပြောပါတယ်စာရည်တောက်ရည်ပိုင်းမှာအဓိကလိုအပ်တယ်။ဆံတွေဆိုလို့ရှိရင်လည်းမလုံမလောက်နဲ့စားတောက်နေရတယ်။တချို့မိသားစုတွေဆိုကျွန်တော်မြင်တွေ့ရသလောက်ကိုယ့်စီမှာစားဖို့ဆံတွေမရှိတဲ့ခါကျတော့ဒီကက်သလစ်ဘာသာဝင်ဖုံးတော်ကြီးတွေဆီကနေပြီးတော့မှလောက်အပေးတလုပ်ပြီးတော့မှမိခိုစားတောက်နေရတဲ့မိသားစုဝင်တွေလည်းရှိတယ်။အကယ်၍ဒီကက်သလစ်ဘုံတော်ကြီးเจ้าမှာအလောက်ကန်နေမရှိတော့ဘူးဆိုလို့ရှိရင်ဒီအဲ့ဒီမိသားတို့မိခိုရတဲ့မိသားစုအနေငယ်ကတော့စာဖို့တော့ဘူးကတော့လုံးဝပြက်လာသွားမယ့်အခြေအနေမျိုးတွေရှိရပါတော့။အာနာသိန်းနောက်ဆက်တွဲပြည်တွင်းစစ်ကြောင်းကရားပြည်နယ်ကီအန်နီပြည်တစ်ခုလုံးမှာစစ်ဘေးဒုက္ခသည်စုစုပေါင်း2သိန်းနီးပါးရှိနေကြောင်းကီအန်နီလူမှုအသင်းအဖွဲ့များကွန်ရက်ကမတ်လ30ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ကျွန်တော်ရဲစီသူကပါ။ဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC မြို့တော်ကနေတင်ဆက်ပေးခဲ့တာပါ။